ชนีปาตนารอนิณทาวงาอย่างงาเซกุกุนิก็จะตั้งแต่ท่านต้องอยากคนเสียชีคุอุรุกุลาบีจอลลี่เย่ครั้งนี้นัทเอาเสียชาวคนนี้ลีลาไปนัทเสียชาวยันนี่เนี่ยจิตุราชินเอกามาบันดิตามโกเสียรอพยาจีอีติยาธานะมันดลีได้เงาอุ้มโยชวีจีกงสิริรามยาจีเวนตุนชีดมะปูชนียะนิยาธานะไนยาวมิวเนกอสกันตุนตรินต้องนิทัยนวมุจากงโตมยาสวาพยาอมุชิโตอริยาหน่วยเวนตังการโรทีสินตุมยาบ้องโนอาอุเทยปันสินเลียมิวมิมิวพะลุจิเมมยาอาอมุทายุธรรมดานากุโดชิมยาอภิอุเยสุลินดอดันตันทีตามององปีโซตมิมาเอจันปีตากีหน่วยมิดาสุเนตกว่าชายเอาลาจารโตธรรมะไม่สวยบ้างตุโรกองโนมาสุบ้องลุรันพิโลอาโตธรรมะปูชนียะกาลาอาคาธรรมยานัยเดียรอนาชายเอาลาจารโตยองกิตุโรเซมยาอาโลสี่ฉันตาจิโกยจามาจิพิจงสวาเนอุเจโนหอบยอบยาตามิติสาเดียมยังกูนาเลนานายจาบาจีนาเรอได้เลยตีจาบาซีตีเรได้เลยดีบวาดีขันดามสุญญากินกุฎุขะกุลเลสะตีเอาจินจันจูกุกวามยาอัตโตนัยยาบาซีลุชิอุสวาเมตตาบุตตาปิไลบาลเนาะติสาเดียรอรุกุหจายานัยติสาอนันตกุงอินจีสุชิมยาผิจาโตพยายรณาตยายรณาตังกายรณายรณารมยาทงบารุเนตกว่าอมิภะเสียทะเข็งจิตุชินบ้องโลอาปูโซจิตุสัตโตอาภิญละกองอุทิญิญเมาะตุยะนิตยานาจั่วยောက်ลาจาโตตันตระอิสุยโรมิโยโรอปองโลอาจิตุสัตโตอะนีเนหอจาตวะเมธรรมเดธนายะธรรมปูชนียะธรรมดานะก้าวมุนิพพานสุนัลลุตาดุขอเสดองโอเคมณีกะอุสินุปาตยาริฮ้อแกจะอัมเวศิพยาตาธนารจีเยชิมวันเวยาอันโอเวยากงจีซูริมหาธมุริยาเยอิงายะติเนนั่นเชมปีรอฮอจาทาระติยารอกูอุเซนุนานิจาริเนาะกาวมีเอรอดาลีมะสะเกมาอุเซนุตโรกองโนมายะคุพุทธภาษาเวมยาด้วยกูกวยาอสิอัมมาชีลาพุทธภาษาเวนี้ด้วยกูกวยาบาลีเชรนาตุมาพุทธภาษาเวนอาลุนุยกูกวยาดีบาลีเชรนาตุมาลุนักกูปฐุกะเมเมเอดโลရှင်းရှင်းလင်းလင်းပြတ်ပြတ်သားသားရဲရဲရင်ရင်ဖြေနိုင်အောင်ကြိုးစားပါเนาะယရဏ၃ပါးဘာတွေလဲလို့မေးရင်ယရဏလို့ဆိုရတာကယရဏမှန်ရင်ตุตัมโบเนี่ยตุไถตัมมุရှိရမယ်အဲ့တော့ယရဏကိုယရဏထိုက်တဲ့ဂုံအင်္ဂါတွေပြည့်စုံမှုမလိုအပ်ဘူးလားအဲ့တော့ယရဏမှန်ရင်တိယုံကြည်နိုင်ရမယ်ဘာလို့ရမလဲသူကိုအာကိုတိုက်မကိုတိုက်နော်သူကိုဆောင်ကျင်းထားခြင်းအဖြစ်မိမိအတွက်အ
အကျိုးစီးပွားတိုးပွားမှုရှိရမယ်ဆိုတဲ့ယုံကြည်ထိုက်တဲ့အရာမှယရဏနှစ်ယရဏမှန်ရင်နှစ်သက်ဖွယ်ကောင်းအောင်ယရဏမှန်ရင်အဲ့တော့နံပါတ်1ကယုံကြည်ထိုက်တာယရဏနံပါတ်2ကနှစ်သက်ဆရာကောင်းတာယရဏနံပါတ်3ကမျက်နှိုးဖွယ်ကောင်းတာယရဏနှစ်သက်ထိုက်တယ်မြတ်နိုးတိုက်နှစ်သက်နဲ့မြတ်နိုးမတူဘူးเนาะနောက်တော့ပြန်ရှင်းပြမယ်အဲ့တော့ယုံကြည်ထိုက်နှစ်သက်ထိုက်မြတ်နိုးထိုက်တာကိုဘာခေါ်တော့နောက်ဆုံးတစ်ခုကတန်ဖိုးထားတိုက်တာယရဏအဲ့ယရဏအတွက်ဂုံအင်္ဂါဘဏ္ဍရလို့ယုံကြည်တိုက်နှစ်သက်ထိုက်မြတ်နိုးတိုက်တန်ဖိုးထားတိုက်တာကိုယရဏပြန်ပြောကြည့်ပါဦးမမိဘူးလားဒါကိုဦးဇင်းတို့ကဟောရယရဏဖရာရဲ့တရားရဲ့တန်ခါရဲ့ယရဏ၃ပါးသည်အဲ့ဒီဂုံအင်္ဂါ၄ပါးနဲ့ပြည့်စုံမပြည့်စုံဦးဇင်းတို့ကစစ်ဆေးရအဲ့တော့အရင်ဆုံးစစ်ဆေးပုံစစ်ဆေးနည်းလေးနားလည်အောင်အရင်ပြောမယ်အခုတော်ကောင်းတို့တွေစီဝါရေးတွေလောက်ကြတော့ငွေကြေးဥစ္စာတနာလေးတွေများပူပူရှန်ရှန်ဖြစ်လာပြီဆိုရင်ငွေအတိုင်းသိမ့်ထားတာနဲ့ရွှေဝယ်သိမ့်ထားတာဘယ်ဟာပူပြီးတော့ကို့အတွက်နောင်မှာစိတ်ချရမလဲရွှေဝယ်သိမ့်ထားတာကငွေနဲ့ရွှေနဲ့ဘယ်သူကပူယုံကဩဒါယရဏနော်ငွေတိုင်းထားရင်ငွေစက်ကူရဲ့ခိုင်ခန့်မှုကလည်းမသေးကြသလိုရည်ရှိမှသူ့ကိုတိမ့်ထားလို့လည်းတန်ဖိုးကတက်လာเสียအကြောင်းမရှိဘူးဒါကြောင့်မို့ယရဏဆိုတာဒီတိုင်းပဲမိမိအတွက်ဆောင်ကျင်းထားတဲ့အခါမှာယုံကြည်မှုကိုပေးနိုင်ရမှာဗာပေးနိုင်ကိုယ်ကိုအရေးကြုံရင်အာကိုလောက်တဲ့အာကိုနိုင်လောက်တဲ့စိတ်ချရမှုရှိမှသာနေရင်ဒါယရဏထိုက်တယ်လို့ပြောရမယ်။နောက်ငွေပုံထားတာနဲ့ရွှေပုံထားရင်မြင်လိုက်တာနဲ့ဘယ်ဟာကလိုချင်စရာကောင်းသလဲ။အဲနှစ်သက်စရာအခုယရဏ၃ပါးလဲဒီတိုင်းပဲခဏနေတော့တစ်ခုချင်းဖြန့်ပြေပြတာပေါ့နော်တွေးလိုက်တာနဲ့လူချင်းမမောလောက်အောင်တွေးလိုက်တာနဲ့လူတကာစိတ်မှကြည်နူးလောက်အောင်နှစ်သက်ဖွယ်ကောင်းတာကိုယရဏလို့ခေါ်တယ်တွေ့ဘူးမြင်ဘူးကြားဘူးသိဘူးတာနဲ့တည်းလူချင်းနှစ်သက်ဖွယ်ရာဖြစ်လာတာဒါယရဏနောက်မြတ်နိုးကိုဝယ်ထားတဲ့ရွှေကလေးကိုမရှိဝမ်းစာရှိတစားဆိုပြီးတော့ကို့အတွက်နောင်ရေးစိတ်အေးအောင်ထားတဲ့ယရဏကိုပီပီရောဖြစ်တယ်လို့ကြုံရမှာထားတတ်ကြသလားတမြတ်တနိုးသိမ့်စီရဟောမြတ်နိုးတယ်ဆိုတာထာဝရမြတ်မြတ်နိုးနိုးထာဝရသိမ့်စီထားတာကိုဒါမြတ်နိုးတယ်လို့ပြောတယ်နှစ်သက်တာကတရင်ကလိုချင်တာခဏနေကြမိတ်သွားရောမြတ်နိုးတာကဘယ်တော့မှမမိတ်ဘူးမမိတ်မလျော့เนาะတမြတ်တနိုးဆောင်ကျင်းထားတာကိုယရဏလို့ခေါ်ဟုတ်ပြီနော်။ Now အဲ့ဒီရွှေကရောအချိန်ကာလရွေရောလာတာနဲ့အမြတန်ဖိုးတွေကျသွားသလားတက်လာသလား။အဲ့တော့ကိုထမ်းမှာထားလေလေတန်ဖိုးတက်လာလေ။ဂျန်တဲ့ပစ္စည်းနဲ့မတူဘူး။နော်။ဂျန်တဲ့ပစ္စည်းကားဝယ်ရင်ကားရှုံးမယ်။ဂျန်တဲ့ပစ္စည်းဝယ်ရှုံးတတ်တယ်။နော်။ယရဏယရဏထိုက်တဲ့ပစ္စည်းမှန်ရင်ကြာလေတန်ဖိုးရှိလေ။ဒါကိုပါခေါ်တော့ယရဏအဲ့တော့အခုမြတ်စွာဘုရားခုဦးဇင်းတို့သူတော်ကောင်းတို့ကိုးကွယ်တဲ့မြတ်စွာဘုရားဦးဇင်းတို့သူတော်ကောင်းတို့အတွက်ယုံကြည်မှုကိုပေးနိုင်မပေးနိုင်ယုံတိုက်မယုံတိုက်ဘာလို့ယုံတိုက်လို့ဘာကိုယုံတိုက်တော့မြတ်စွာဘုရားကိုယုံလားဘာလို့ယုံလား
ညင်းတော့တာပဲအရေးကြီးတယ်ဗျာနော်မယုံဘူးလားဖြင့်ယုံတယ်လို့ပြောကြမှာပဲဒါပေမဲ့ခမည်းတော်ယုံကြည်မှုဟာစစ်မှန်တဲ့ယုံကြည်မှုဖြစ်ဖို့တော့လို့တယ်ဒါကြောင့်မနေ့ကမြတ်စွာဘုရားရဲ့အဆုံးအမသာသနာမှာသာသနာဗနေ့ရလဲ၃ရက်ပါလေသီလသာသနာသာသနာကဒီ၃ရက်အဲ့ဒီ၃ရက်ကိုပြုစုစောင့်ရှောက်ခြင်းရင်တပရိယတ္တိသာသနာပရိယတ္တိဆိုတာသိအောင်လုပ်တာဘာကိုသိအောင်လုပ်တာဆိုတော့သာသနာအဆုံးအမကိုသိအောင်လုပ်လို့ပရိယတ္တိသာသနာဒါလေးလက်မှတ်ထားဦးသိအောင်လုပ်ဆိုတာကလောကမှာသိစရာတွေတပုံကြီးရှိတာပေါ့ဒါပေမဲ့ပရိယတ္တိသာသနာဆိုတာကနောက်ကသာသနာတွဲထားခြင်းအပြင်သိအောင်လုပ်တာဘာကိုသိအောင်လုပ်သလဲဆိုတော့မြတ်စွာဘုရားရဲ့အဆုံးအမကိုသိအောင်လုပ်တာပြောဘာကိုသိအောင်လုပ်အဲ့ဒါပရိယတ္တိသာသနာမတိပဲနဲ့ဘုရားရဲ့အဆုံးအမကိုကြင်ကြံအားထုတ်လို့ရပါမလားမရပါဘူးအဆုံးအမမတိသူဟာဗုဒ္ဓဘာသာကိုးကွယ်သူလို့ပြောလို့လဲမရပါဘူးအဆုံးအမမတိသေးပဲနဲ့ဘုရားကိုယုံပါတယ်ဆိုရင်ကောအမှန်ဖြစ်ပါမလားမရပါဘူးအေးဟုတ်ပြီနောက်ပฏิပတ္တိသာသနာပฏิပတ္တိဆိုတာခုနကကြင်ကြံအားထုတ်တာဘာကိုကြင့်ကြံအားထုတ်တာတုံးဆိုတော့နောက်ကသာသနာပါတယ်မြတ်စွာဘုရားရဲ့အဆုံးအမအတိုင်းလိုက်နာကြင့်ဆောင်တာကိုပฏิပတ္တိသာသနာဟောနောက်ကသာသနာသာသနာလို့ပါနေတဲ့အတွက်ပရိယတ္တိသိအောင်လုပ်တာလဲဘုသူအဆုံးအမကိုသိအောင်လုပ်တာလဲဟုတ်ပြီကြင့်တော့လဲဘုသူအဆုံးအမအတိုင်းကြင့်မှာလဲဟုတ်ပြီပရိဝေဒသာသနာဆိုပြီးလက်ဝဲပိုင်ပိုင်အယကင်ထားတော့ကောစုတ်ကင်ထားတော့ကောဘယ်အရာကိုစုတ်ကင်ထားကြမှာလဲမြတ်စွာဘုရားရဲ့အဆုံးအမဒီတော့အခုမြတ်စွာဘုရားကိုယုံပါတယ်လို့ပြောရင်အခုမြတ်စွာဘုရားသည်အနန္တတကုရှင်ကြီးမို့လို့ခင်ဗျားတို့ယုံတာလား32ပုံမှာအချောဆုံးအလှဆုံးစัจ java လာတိုက်တသောမှာအလှဆုံးမို့လို့ယုံတာလားဒါဖြင့်မြတ်စွာဘုရားကိုယုံရတာဟာပုဂ္ဂိုလ်ကိုယုံတာလားအဆုံးအမကိုယုံတာလားဒါကိုယုံနေယုံနေဘာကိုယုံတာလဲလို့မေးရင်ဖြေတတ်ရမယ်မဖြေတတ်ရင်အမှန်မသိလို့ရမ်းယုံနေလို့အဲ့ခုနကဘုရားကိုယုံနေဆိုကျုပ်ကထပ်မေးမှာပေါ့ခင်ဗျားတို့အာနန္ဒာကိုယုံတာလားရွှေစည်းကုံကိုယုံတာလားသဗ္ဗညုကိုယုံတာလားဓမ္မယံကြီးကိုယုံတာလားဟမ်ပြောလို့ဗကညာဦးသားတွေလုံနေကြဘို့ဗျเนาะတကိုးကရွှေစည်းကုံလက်ရမာကဟုတ်ပြီဒုထေမာကဓမ္မယံကြီးညံတော်မာကသဗ္ဗညုအမေဘယ်ဖះကပဲပူဇွမ်းတယ်လို့တော့ဖះချင်းတော်တကိုးပြိုင်နေတဲ့တကိုးအကြီးဆုံးကရွှေစည်းကုံဘာလို့ကျန်တဲ့ဖះတွေကတကိုးတော်တော်တော်မှိန်သွားတယ်ဟင်တကိုးကိုယုံတယ်လားဘာလို့ယုံရတာလဲဒါပြခုနစောစောကဘာလို့မဖြေနိုင်တာလဲဟုတ်ပြီနော်ခင်ဗျားတို့ရဲ့ယုံကြည်မှုမစင်ကြယ်ဘူးဆိုတာကခုတော်ကောင်းတို့နေထိုင်နေရတဲ့လက်တွေ့ဘဝကတက်တည်ပြဦးဇင်းလည်းပြောရင်ထီထီမိမိပြောခြင်းတော့ကျုပ်တို့ကရန်သူတွေပေါ့ပေါ့လာတယ်ဗျနော်ခုခင်ဗျားတို့တခွန်းမေးကြည့်မယ်လောကမှာမြတ်စွာဘုရားအဆုံးအမထက်တတ္တဝါတွေကိုအကျိုးပြုနိုင်တဲ့တရားရှိတယ်ရှိသေးလားမြတ်စွာဘုရားအဆုံးအမထက်အစင်တန်းမြင့်တဲ့ပညာဒါဖြင့်မြတ်စွာဘုရားအဆုံးအမသည်တတ္တဝါတွေကိုဆင်းရဲကြောင်းပြောခဲ့တာလားချမ်းသာကြောင်းပြောခဲ့တာမြတ်စွာဘုရားအဆုံးအမရဲ့တည်တဲ့သူသည်ယုံညံ့သူဖြစ်မလားမြင့်မြတ်သူဖြစ်မလားဩဒီလိုတော့တည်တာပဲဒါဖြင့်ခမည်းတော်တို့တွေနဲ့ခမည်းတော်ဗုဒ္ဓဘာသာကိုးကွယ်နေတဲ့ဒီမြန်မာနိုင်ငံခုချမ်းသာနေလားဆင်းရဲဩ
ဘာဘာသာကူးကွယ်လဲ။ဩ။တော့မြန်မာနိုင်ငံသားတွေကဘာအရရက်သွားတော့ကဘာကလေးစားမှုကိုခံရလားအထင်သေးမှုကိုခံ။မေးတော့မဟုတ်ဘူးပြစိတ်နာလို့ဒါဆိုရင်ဒီလူတွေဟာဒီအဆုံးမကိုတကယ်သိကြလို့လားမသိကြဘူး။အဆုံးမကညံ့နေလို့လားလိုက်နာနိုင်သူမရှိလို့လား။ကဲလိုက်နာနိုင်သူမရှိခြင်းသည်သိလို့လားမသိလို့လားမသိပါဘူးအဲ့ဒါခင်ဗျာဦးဇင်းဒါလေးပြောချင်တာသာသနာဂုံကြီးတွေကိုပြောတော့မယ်ဆိုဒါထက်မပြောလို့မရဘူးဟင်ယုံနေယုံနေဆိုတာမြတ်စွာဘုရားရဲ့ဉာဏ်တော်ကိုယုံရတာအဆုံးမကိုယုံရတာဖြစ်တဲ့အတွက်တကိုးတွေသူ့ရဲ့ကံတော်တွေကိုယုံတာလားအဆုံးမတရားကိုယုံရတာလားအဲ့ဒီအဆုံးမတရားသည်ဦးဇင်းတို့သူတော်ကောင်းတို့အတွက်ယုံကြည်ဖို့သင့်မသင့်ယုံတိုက်မယုံတိုက်ဘာကြောင့်ယုံတိုက်လဲလာပြန်ပြီအဲ့တော့မြတ်စွာဘုရားရဲ့အဆုံးမဟာဘယ်လိုတရားမျိုးလဲမြတ်စွာဘုရားဘာလို့ဖရာဖြစ်သွားလဲအဲတစ္ဆာတိလို့ဘုရားဖြစ်တယ်အလုံးဖြစ်တတ်တယ်နော်အရေးကြီးတယ်အရေးကြီးတယ်ဟဲ့လို့ဒီနော်ဦးဇင်းလည်းဒီလိုထုံပေပေတွေနဲ့နော်ဆရာတော်ခွင့်လာရနေကျုပ်ကလည်းထုံပေပေဆိုရင်လုံးဝကိုမကြိုက်အနည်းလေးကစွန်စားရင်းနဲ့ကိုရဲစိုးလင်းအိမ်မှာသွားတတိယတယ်ခမဲတော်ကြီးကိုရဲစိုးလင်းကသူ့အမျိုးသမီးကိုမျက်ရည်မျက်ကဲပြပြီးခိုင်းတာဘုန်းကြီးရှိသူမပြောကျင်လို့နေမှာပေါ့ဟွန်းဟွန်းဟွန်းဘာသူမျိုးသမီးကဘာရင်မှမသိဘူးဟိုဟာကံရမလို့လို့ဒါကံရမလို့လို့ဆိုတော့ပိုးပြဿနာတက်ကုန်အဲ့တော့ဥစဉ်ခမဲတော်ကြီးကလည်းဒီတိုင်းပဲဧည့်သည်များနေပြီဆိုရင်သူ့မင်္ဂလာတို့ကိုဟွန်းဟွန်းဟွန်းဆိုဘာဝန်းမှမသိဘူးသူ့အာယုံထဲမှာရှိနေတဲ့စိတ်ကိုကိုကအကဲမဖြတ်တတ်ဘူးသူ့ကိုလည်းအမြဲကြည့်နေတာမဟုတ်တော့ကြည့်နေလည်းမကြိုက်ဘူးနော်သူအမြဲကြည်နေပြန်ရင်လည်းမင်းဘာကြည်တာအောင်လုပ်ဒီတော့အရေးမြွက်လေးပြပြီးတော့မှမျက်နှိပ်မျက်နှာကင်းနဲ့အထာပေးပြီးလောက်ခိုင်းတယ်အဲ့တော့ခမဲတော်ကြီးကဦးဇင်းတို့ကိုအဲ့ဒီလိုအရေးပြရင်အကောင်မြင်အောင်တင်ပေးခဲ့တာတင်ပေးခဲ့တော့ကိုကလည်းကိုတပည့်သားမီးပြောရင်အရေးလာပဲဟိကောင်ဘာလေးလှုပ်လိုက်ဆိုရင်ကိုလူတွေကတလွဲကြီးလှုပ်ချလာအဲ့တော့အဲ့လိုအရေးအကဲကိုသိဖို့ဆိုတာလွယ်သလားမလွယ်ဘူးပညာရှိမှသိမယ်ဉာဏ်ရှိမှသိမယ်အခုလည်းဒီတိုင်းပဲသူတော်ကောင်းတို့ကအရေးပြလို့လည်းအကောင်မမြင်ဘူးအဲ့တော့မြတ်စွာဘုရားအဆုံးအမသည်ဘာကြောင့်ယုံတိုက်သလဲဆိုတာဒီမှာကြည့်ဘုရားဘာကြောင့်ဘုရားဖြစ်သလဲမေးရင်သစ္စာ၄ပါးတရားကိုသိလို့ဘုရားဖြစ်တယ်လို့သူကိုယ်တိုင်ဝန်ခံထားတာမရှိဘူးလားဘယ်မှာဝန်ခံထားဓမ္မစကြာပါဠိတော်ကြီးမှာဗောဓိဗေနလာမကွန်ခံတဲ့သူ့နာဘယ်သူမှသက်သေလာခံမလို့မရှိဘူးเนาะဓမ္မစကြာပါဠိတော်ကြီးမှာပင်စဝဲကီ၅ဦးကိုတရားဟောတော့ပင်စဝဲကီ၅ဦးကသူ့ကိုဖျားဖြစ်ပြီလို့မယုံကြည်ဘူးအရင်ဒုက္ခရစရိယာဆိုတဲ့လူတွေကြင့်နိုင်ခဲ့တဲ့အပင်ပန်းဆုံးအခက်ခဲဆုံးအဆင်းရဲဆုံးအကျင့်ကိုကြင့်နေတော့ကဖျားဖြစ်တယ်လို့သူမပြောဘူးအခုသောနေပါရင်ပြန်စားခန္ဓာကိုယ်တွေလှပပြေဖြိုးလာတော့မှဖျားဖြစ်ပြီဆိုတော့ဟိုကသူတို့သတ်မှတ်ထားတာဖျားဆိုတာဒုက္ခခံမှဖျားဖြစ်မယ်လို့သတ်မှတ်ထားတာဟုတ်ဗျအဲ့တော့မြတ်စွာဘုရားကတက်တည်ပြုရတယ်အရင်တော့ငါသစ္စာ၄ပါးတရားကိုငါမသိခင်ကငါကငါဖျားလို့ငါမပြောပါဘူးကွာတဲ့အခုသစ္စာ၄ပါးတရားကိုသိလို့ငါဖျားလို့မင်းတို့ကိုဝန်ခံနေတာသေချာနားထောင်ကြသမှသူ၅ယောက်ကိုကိုသူထိန်ကွက်နေရတယ်အဲ့တော့တရားသိလို့ဖျားဖြစ်တာလို့ပြောလို့မရဘူးလားဒါဖြင့်မြတ်စွာဘုရားဖျားဖြစ်ရတာတရားကြောင့်တခါဦးဇင်းတို့သူတော်ကောင်းတို့အတွက်အဲ့ဒီသူသိထားတဲ့တရားကိုပြန်မဟောခဲ့ဘူးဆိုရင်တော့ကိုယ့်အတွက်ကျေးဇူးများမလားမများပါဘူးခင်ဗျာမများတော့တို့တို့ဖျားကိုကိုးကွယ်ရတာလဲတရားကြောင့်ပဲဘာတရားတို့မင်းရင်သစ္စာတရားဘာတရားတို့သစ္စာတရားအဲ့ဒါခင်ဗျားတို့အဲ့ဒီလိုသစ္စာတရားလို့ဖြေခဲ့ရင်ကျုပ်ကတာရုခေါ်ပြီးတော့ဂုံပြုတ်မလို့သူခမရတို့မဖြေတော့ကျုပ်ကလမ်းကြောင်းပေးရ
เอ้อเมษวาพญาโยงได้ตาดิบาเตย่าจ่องโดเอ้อทิสสาเตย่าဆိုတာယနေ့ခေတ်လူတွေနားလည်အောင်ပြောရရင်ทิสสาဆိုတာတော့အမှန်အမှန်တရားဆိုတဲ့ဟာကိုယနေ့တကဘာလုံးကလူတွေနားလည်အောင်ပြောရရင်လောကတဘာဝအမှန်တရားပြန်ပြောမြတ်စွာဘုရားဟောခဲ့တဲ့တရားတွေကဘယ်လိုတရားမျိုးတွေလဲလောကတဘာဝအမှန်တရားသူကိုယ်တိုင်ရောမသိဘူးလားမသိပါဘူးသိတဲ့တိုင်ရောမပြောဘူးလားမပြောပါဘူးပြောသည်မြတ်စွာဘုရားဆုံးမသွားသည်မြတ်အဆုံးမတွေဟာနင်တို့ဗမာလူမျိုးတွေအတွက်ပဲဆုံးမခဲ့တာလားမဟုတ်ပါဘူးဘုရားဗမာနိုင်ငံအတွက်ပဲလားဘုရားပွင့်တာကွာနင်တို့နိုင်ငံနဲ့မဆိုင်ဘူးဟိုအိန္ဒိယမှာပွင့်တာဟုတ်ပြီနော်ဒါပြင်အိန္ဒိယကလားတွေအတွက်ကြီးပဲဟောခဲ့တာလားဘုသူ့အတွက်ဟောခဲ့တာအဲသဗ္ဗပါဏိနံဆိုတဲ့တတ္တဝအားလုံးရဲ့အကျိုးငါဟောခဲ့တဲ့တရားတတ္တဝအားလုံးနဲ့ဆိုင်မဆိုင်ကဲကောင်းတာလို့ယင်မကောင်းတာလို့ယင်ကဲခွေးလေးတကောင်ကကောင်းတာလို့တော့ကောင်းကျိုးရမလားမရဘူးလားเอ้ยหลูก็ไม่ก้าวหน้าลงนี่หลูโมโลไม่ก้าวโจไม่อยากรู้โลပြောโลคุยโมโลก้าวโจไม่ไปไหนมุโลโซโลไม่อยากรู้เออตะล้องกะโลก้าวหน้าลงยินไม่ก้าวหน้าลงยินอะคุณเค้าเนี่ยโต30บงရှိတယ်ဆိုတာยုံล่ะอเป4บงไม่ရှိล่ะငရဲကြီး8ตัดเนี่ยตะไลษันปิฏฐาอตุระเกဆိုတဲ့อเป4บงอ่ะဘယ်သူအတွက်တော့ဟမ်အကမေတို့တော့အတက်ကြီးတဲ့လူတွေပဲသွားကြဘုသူ့အတွက်တို့မကောင်းတာလို့ရင်အဲ့အပယ်လေးပုံဟာဘသူတွေရောက်မှာဗုဒ္ဓဘာသာဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေအဲ့ဒီအပယ်လေးပါဟာဗုဒ္ဓဘာသာဝင်နေရွယ်ပိုင်တဲ့နေရာလားမေးရအောင်မေးရအောင်တပည့်တော်တို့အတွက်ဆိုတော့ဟမ်ဗုဒ္ဓဘာသာဝင်နေနေပဲဆိုင်တဲ့နေရာလားမဟုတ်ပါဘူးခင်ဗျာတခြားဘာသာတွေကပြောတယ်ဗုဒ္ဓဘာသာတွေကိုကူပြောင်းသွားတဲ့လူတွေကိုသူကပလန်လမ်းပြီးပြောတယ်မင်းတို့ဗုဒ္ဓဘာသာဝင်တာမကြောက်ဘူးလားတဲ့သူတို့မှငရဲကြီးရှစ်ထပ်ရှိတယ်တဲ့ဟမ်အဲ့ဒါဗုဒ္ဓဘာသာဝင်နေအတွက်ပဲရှိတာလားတကယ်လို့ခင်ဗျားတို့ဗုဒ္ဓဘာသာဒီမှာပဲငရဲရှိတယ်ဆိုကျုပ်လည်းဘာသာပြောင်းဝင်မနေဘူးသဘောပါလားဘယ်လိုလူအတွက်တော့မကောင်းတာလှုပ်တဲ့တတ္တဝတိုင်းအတွက်မကောင်းချိုးအပယ်လေးပုံရှိမရှိနတ်ပြည်6ထပ်ကောင်မရှိဘူးလားနတ်ပြည်6ထပ်ဘယ်သူအတွက်တော့ကောင်းတာလှုပ်တဲ့လူခင်ဗျားတို့ကောင်းတာမလှုပ်သေးသေးနတ်ပြည်6ထပ်နဲ့မဆိုင်ဘူးမကောင်းတာမလှုပ်သေးသေးအပယ်လေးပုံနဲ့ရှင်းလားရှင်းပါတယ်ခင်ဗျာသဘောပေါက်သလားပေါက်ပါပါခင်ဗျာဒီတော့တရားမှာဘက်လိုက်ခြင်းပုပ်ကိုရွေးခြင်းသဘောပါလားဒါဖြင့်တလောကလုံးနဲ့ဆိုင်မဆိုင်ကောင်းတာလို့ယင်မကောင်းတာလို့ယင်တဘာဝဝကြမကြဟောကောင်းတာလို့ပြီးမကောင်းချိုးရနေတယ်ဆိုရင်တော့တဘာဝမကောင်းတာလုပ်ပြီးကောင်းချိုးရနေတယ်ဆိုရင်ကောကောင်းတာလုပ်ပြီးမကောင်းချိုးရတယ်လို့ရောရှိလားမကောင်းတာလုပ်ပြီးကောင်းချိုးရနေတယ်လို့ရောယုံသလားယုံသလားဒါဖြင့်ဒီအခုခင်ဗျားတို့မြန်မာနိုင်ငံမှာမဟုတ်တာလုပ်တဲ့လူတွေကြီးပွားနေတယ်ဘာဖြစ်လို့မဟုတ်တာလုပ်တာအခုဘဝကြီးပွားနေတာကအတိတ်ကဆိုင်သလားဗုဒ္ဓဘာသာမှန်ရင်ပိုင်ပိုင်နိုင်နိုင်သိရမယ်နော်အကြောင်းတရားနဲ့ယခုလုံနေတဲ့အကြောင်းတရားတွေကအကျိုးပေးချိန်မတန်သေးဘူးတစ်ချိန်ကအကြောင်းပြုခဲ့တဲ့အကြောင်းကောင်းခဲ့တော့အခုအကျိုးကောင်းတွေမခံစားရဘူးလားအဲ့တော့အကြောင်းတရားနဲ့အကြောင်းကောင်းရင်အကြောင်းမကောင်းရင်တဘာဝကြမကြမှန်ကောမမှန်ဘူးလားဒါကြောင့်မြတ်စွာဘုရားကိုဘာလို့ယုံတိုက်သလဲဆိုရင်လောကသဘာဝအမှန်တရားကိုကိုတော်တိုင်သိမြင်ဟောကြားဆုံးမတော်မူခဲ့လို့ပါဖရာလို့နောက်မှတ်တာသူများမေးရင်ရောင်ဝါမဖြစ်စင်းနဲ့ဒါကခမရတို့ကိုတိုင်ကိုမေးပြီးကိုတိုင်အဖြေထုတ်ထားရမယ်တရားတွေဒီနေ့ခမရတို့ကိုကြုတ်ဟောနေရတာကိုတိုင်ဘာမှစူးစမ်းအားထုတ်မှုမရှိလို့ကြုတ်အော်နေရတာ
ဘာကြောင့်ကြောက်ရလဲအဲ့ဒါနဲ့ကြောက်ကငငယ်လေးကလေးကဖြစ်ခဲ့တဲ့စိတ်ဥဒုမင်္ဂလာငါသူငယ်တန်းကလေးကငငယ်တန်းရဲ့ဟိုဘက်တိဒီနေ့ဒီချိန်ထိဘာလုပ်ခဲ့လဲအကုန်မှတ်မိတယ်အဲ့လောက်ကလေးချီပြီးစဉ်းစားနေတော့အမေကကြောက်တယ်ငါသားဘာလို့မကြောက်ရလဲကျွန်တော်စဉ်းစားနေရတယ်သူတို့လဲလူကျွန်တော်လဲလူလူချင်းဘာလို့ကြောက်ရလဲလူလူချင်းဘာလို့ဒူးထောင်နေရလဲသူမင်္ဂလာဒူးကိုမထောက်ချင
man the get tilu ramadilu. Matilu. Tibada de aye, netarago, matijare to it. Bodabada, time ye chinny by ye than it. Adamamu amyazo. With the man loba amyazo. Gina ngenye, nayasari net, telisanga, zakene, amyazo time ye chinny. Tabaoma, thika, jazo time ye. Shina. Tapi memang gangan tibu lu amlua. Ramya so apa yau? Banyak orang na thay dalelu, mui, yongci thay pada dalelu mui. Ramya so apa yau? Hoga leh dia di loka tabawa amandia. Jadi loka lawne sayne tabawa cahzo amandia ni. Tukurai ngom tiu la. Tiada dah ngom hoga ula. Tukurai ti ne yau na mabiu no. Tiada dah kamera lo jodoh ti yau hoga ula. Hoga leh tu Ramya so apa yau di yong dai mui yong dai. Ada mian soal piala gua, malu yang dah terlalu, mien cukup piala mana dah? Loka tabawa aman dia gua, kudo dai, timi, haja, semua do muge luba piala, piala mian. Okay, mian zoom lah. Dah jauh, mian soal piala gua, zoom aje. Hobi no? Nita thai, mian soal piala tiada rodi. Nita pui kau makau. Kau na luye, makau na luye. Padu mapiu, mimi ye kau sugu. Turabanga pandi mana, kujama kupandiya. Nita siapa kau ni dah? Padu gama kujkan jama ulah piu bianlu. Betul jauh ni betul tu. Kau
ကိုလန်းကိုကိုရွေးချယ်ပိုင်ခွင့်ရှိမရှိရှိပါရဲ့ဗျာအဲ့ဒါကိုလေဗုဒ္ဓဘာသာဝင်တွေဖြစ်ပြီးတော့ကံမကောင်းလို့တဲ့ဗေဒင်ဆရာစီပြေးလိုက်ဟိုဝိဇ္ဇာစောကြီးစပ္ပစီဆိုတဲ့လူလိမ့်နေစီပြေးလိုက်ဟိုနတ်ကတော်ဆိုတဲ့လူလိမ့်နေစီပြေးလိုက်အံ့ဩစရာကောင်းလိုက်တာခင်ဗျားတို့ဗုဒ္ဓဘာသာလောက်ကိုကိုကိုယုံကြည်မှုပြေဝစေတဲ့တရားဘယ်မှာမှမရှိဘူးမကောင်းချိုးကိုမလိုချင်
င်ကောင်းတာလို့ဘုသူ့ဘောမူတည်တာလဲဒါပေမဲ့ကိုယ့်ဟာကိုယ်စီမံလို့မရဘူးလားအဲ့ဒါကိုအတ္တိအတ္တနဲ့ကိုယ်မှာယုံကြည်တိုက်တဲ့တရားရှိမှန်အားကိုးတိုက်တဲ့တရားရှိမှန်လည်းမသိမယံမရာလိုက်ပြီးတော့ကိုယ်လောက်မှအဆင်မရှိတဲ့လူတွေလိုက်အားကိုးနေငါးပါးသီလမှမလုံနဲ့နတ်ကြော်သွားပြီးခမည်းတော်ကဆရာတင်နေမှတော့သေပြီပေါ့ဗျာတော်ပါလားနတ်ကြော်မလုံချက်ကတော့သူရှင်းရှင်းဝူးဝူးပြောစရာမလိုပါဘူးတခါဦးဇင်းတို့တက္ကသိုလ်ကျောင်းသားဘဝကကြုံမှုတယ်မန္တလေးမှာပွဲတော်ပွဲရှိတော့ကြံတဲ့နတ်ကနာပွဲနဲ့မတူဘူးသူကထူးခြားနေတယ်အိမ်ရှိမှဂရင်ကြီးနဲ့ချင်းတော်ကြီးနဲ့အဲ့နဲ့ဝင်စုံစမ်းနေဘာလို့တာတော့ဆိုတော့ဒါနတ်နဲ့လက်ဆက်တဲ့ပွဲတဲ့ဟမ်ဘသူနဲ့ဆက်တာတော့ဒီအိမ်ကဆိုတော့အဲ့ဒီမိမနဲ့ဟာအဲ့မိမသူ့ယောက်ျားရှိတယ်လေလို့အေးဟုတ်တယ်တဲ့အဲ့ဒါနတ်ကတော်ကောက်တာတဲ့ဟာအဲ့နတ်ကကမေသူမိဆာစာရကံမကြောက်ဘူးလားလို့သူ့ယောက်ျားကြီးငုတ်တုတ်ရှိနေတဲ့အတန်းနဲ့နတ်ကောက်လို့တဲ့ယောက်ျားသက်သက်အေးရတယ်ဟိုကချင်းတော်ကြီးနဲ့ဂရင်ကြီးနဲ့ဘယံပရာအတော်နိုင်တဲ့နိုင်ငံပဲဗျာတဘောပါလားခြေရောခြေနဲ့သလားအဲ့လောက်တောင်စဉ်းစားကြမရှိတဲ့တိုင်းပြည်ဒါကြောင့်ဗယံပရာဖြစ်နေတာဟင်ကံငါးပါးမှမလုံတဲ့ပုံကိုယ်တွေဒါဟိုဒီနဂရောအာကုန်းနေလို့ခင်ဗျားတို့အမှန်ရမလားဒါဖြင့်ဘသူကြမှာဘသူဖန်တီးရကတရားတော်သည်နှစ်သက်เสียကောင်းမကောင်းဦးစင်းတို့ကတော့ကြိုက်တယ်ကိုလျှောက်တဲ့လမ်းကိုကိုကကိုရွေးပြီးလျှောက်တယ်မဟုတ်တာမှန်းသိတယ်လုံမယ်ဆိုရင်မဟုတ်တဲ့အကျိုးတော့ခံစားနိုင်အောင်လုပ်အောင်ဘာမှညှဉ်းညူနေစရာမလိုဘူးနောင်တပြန်မတနဲ့ဒါဖြစ်ရင်ဒါဖြစ်မှမှန်းသိတယ်သိရသန်းနဲ့လုပ်တယ်မခံစားနိုင်ရင်အစကတည်းကမလုပ်နဲ့ရှင်းလားသဘောပေါက်သလားကောင်းတာလုပ်ရင်ကောင်းကျိုးရမှသိတယ်ကောင်းကျိုးလိုချင်ရင်ကောင်းတာရွေးလို့မကောင်းကျိုးမလိုချင်ရင်မကောင်းတာလုံးလုံးမလုပ်နဲ့တပပပတအကရဏမနေ့ကမြတ်စွာဘုရားမပြောဘူးလားမကောင်းမှုမှန်သမျှကောင်းမှုမှန်သမျှလှုပ်ဖြောင်းလှုပ်ပြည့်စုံအောင်လှုပ်ကုသလသဥပတံပရာကုသိုလ်ကောင်းမှုကိုပြည့်စုံစေရမယ်တဲ့ဘာတယ်လဲကုသိုလ်ကောင်းမှုကိုခင်ဗျားတို့လှုပ်နေတယ်အခုကုသိုလ်ကောင်းမှုတွေဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေမဖြည့်ကြဘူးလားဦးဇင်းတို့တော်ကောင်းတို့လည်းကောင်းမှုကုသိုလ်တွေလိုအပ်မလိုအပ်အဲ့ဒီကောင်းမှုကုသိုလ်တွေကဘယ်တော့ပြည့်တမျိုးမေးပြအောင်မယ်ကုသိုလ်ကောင်းမှုဆိုတာပြည့်စုံတယ်လို့မရှိရင်ကျုပ်လည်းတရားဟောစရာမလိုတော့ခင်ဗျားတို့လည်းဘာတရားအလုံးမှမလုံးနဲ့ကြိုက်တယ်လို့လို့ပြည့်မှမပြည့်နိုင်တဲ့လူချချတကယ်တကယ်ခင်ဗျားတို့ကတကယ်ရေလိုက်ငားလိုက်သွားတဲ့ဟာတွေရှေ့ကခေါ်တဲ့နောက်သွားတာရှေ့ကအစိမ့်အစိမ့်ဆိုအစိမ့်အစိမ့်စိမ့်အနီအနီဆိုအနီအနီဘာလို့နီလဲမသိဘူးဘာလို့စိမ့်လဲမသိဘူးဒါအဝါမပါသေးလို့အဝါခေါ်ရင်အဝါနောက်ပါအောင်မဘယံပရာတိုင်းပြီကုသိုလ်ကောင်းမှုဆိုတာမြတ်စွာဘုရားကပြည့်စုံအောင်လုပ်လို့ပြောရင်ပြည့်နိုင်လို့လားမပြည့်နိုင်လို့လားအဲ့ဒါကိုကုသိုလ်ကောင်းမှုဆိုတာပြည့်စုံတယ်လို့ခန္တီတင်တဲ့ဆရာကြီးလို့မရှိပါဘူးဗျာမရှိရင်ဘာမှလုပ်စရာမလိုတော့ချကြချင်းရတာဆိုင်တော့ဟုတ်ဘူးလားဒါပြင်တို့ကုသိုလ်တွေလုပ်နေတာဘယ်ရောက်ချင်လို့တော့အဲ့လိုじゃဖြည့်တတ်ပြန်ရောခင်ဗျားတို့ကကိုပိုင်သိတာမဟုတ်ဘူးဒီကနှုတ်ကခေါ်တဲ့ရေလိုက်ငားလိုက်လိုက်လာတာဒါပြင်ကုသိုလ်ကဘယ်တော့ပြည့်မလဲနေပါရောက်ရင်ပြည့်မှာအစောကြီးတဲ့အော်ပါလားတို့ကုသိုလ်လုပ်နေတာဘယ်ရောက်ဖို့တော့ဒါပြင်ငါတို့လုပ်နေတဲ့ကုသိုလ်ဒီဘယ်ရောက်မှပြီးမှာတော့နေပါမရောက်မချင်းကုသိုလ်ကိုပြည့်ပြည့်စုံပြီလို့ပြောလို့ကျင်းရသလားအဲ့တော့တို့မှကုသိုလ်လုပ်နေတာဗယံပရာလုပ်နေတာလားပန်းတိုင်ရှိလို့လုပ်နေတာလားသူများတွေလို့ခိုင်းတိုင်းလုပ်တဲ့ဘာသာမဟုတ်ဘူးနားလဲလား
သူများဘာသာဆူတောင်းဆူတောင်းဆိုသွားဆူတောင်းနေရတာအပြစ်တွေသွားပြောဆိုဖះရှင်သွားပြောအပြစ်ကဖះအကုန်ယူမှာဆိုဟိုကိုလှုပ်ရှင်လှုပ်ပြီးဖះပုံကြပြီးနေတာပဲဟုတ်ပြီနော်အဲဥပမာလေးတစ်ခုပြောပြအောင်မယ်ဘာသာတစ်ခုမှာဖះရှင်သွားသွားပြီးတော့အမှားတောင်းမှာတခါကြီးတယောက်ကတောင်းမှန်နေတယ်နည်းနည်းတော့ရိုင်းရင်ရိုင်းမယ်နားထောင်ကြည့်ခင်ဗျားတို့စွတ်စွတ်မြဲမြဲမှတ်မိသွားအောင်လို့နော်အဲเจ้ามาเต็น
ตัวเลยเนี่ยดีโมโซมาเนี่ยมามีบาดเลยบ่น้องมันนอกจากเองตัวพี่มีเลนซี่ไม่ยาเองพี่เป็นแม่เลนซี่ก็ยาวตัวเลยด้วยมามีบาดเลยบ่น้องมันนอกจากนี้ล่ะพี่มีนอกอยู่จีเองยาวตัวอยู่จีเนี่ยมามีบาดเลยบ่ตัวลารายมามีนี่ดอกนอกจากนี้จ้ะเราดูลาดาวมันเนี่ยใช่ ที่พยายามเจ้าเนี่ยมาเต้าเสียเนี่ยตัวเนี่ยยาวเท่าสิสรุปที่ลู่เล่นลายเอาเต้าเสียทวบีเลยเนี่ยบางทีส่วนนอกจากมาเองงาเวจันนอร่าเนี่ยเข้าบุญละเออกูว่ากูมาอะไรมาอะไรนะพยายามตัวตัวไปปงชาลุยายเทียนลุยงสีร่าบ่ตัวบ้าละประตูมาบิวประตูบ้ามามุดีอะไรเออกูว่ากูยุ่ยเชยไปกูเองชิมชิ เอ้านิดเดียวสิอาการจบแล้วก็มาปวดใจส่งมาเราเนี่ยเดียวสิอาการน่ะเป็นมาไหมจีน่าตั้งละทั้งนี้ยงจีได้เด็กเองงานเนี่ยเลี้ยงจงมาเลี้ยงจงนิดเดียวสิอะไรก็ไม่ก้าวแกเตรียมดอกที่ปีเดียวเนาะที่เดียวแต่งท่าเกี่ยมันละส่งท่ามาส่งบัวเต็มเต็มอเมริกันเตรียมจะดูส่งจริงอ่ะเต็มเต็ม เดี๋ยวส่งเนี่ยลูกเนี่ยมาส่งเนี่ยลูกประตูว่าฉันได้เดี๋ยวส่งเนี่ยลูกเนี่ยมาส่งเนี่ยลูกประตูว่ามีมีอะไรเลยทำไมเดี๋ยวส่งท่าจริงดีมีมีด้วยช่วงบ่มาละมีอะไรทำไมทำไมที่เดียดีส่งได้มาส่งได้ทำไมมีสัพพยาดีโยกจีได้เดี๋ยวเองงานเนี่ยเลี้ยงจงเนี่ยเนตเตอร์ใช้เดี๋ยวเองงานเนี่ยเลี้ยงจงเนี่ยมีอันโน้ตได้เดี๋ยวเองงานเนี่ยเลย เออมีสัพพยากรกู้เงินได้ปกติตัวว่าฮะจะพี่บียงเงี้ยตัวมันละมีเงี้ยตัวมันละแต่บัวมันสิบละแต่พี่ยงจีไทยเนตเตอร์ไทยมีอันโน้ตได้แต่บัวไทยได้เอียนเนี่ยพี่จงมาพี่จงได้จังพยากรบาลูกคอเยเรน่าเนี่ยสัพพยาบาไทยดงเตียเลยดีใจไหมเตียเยเรน่าไทยมาไทย เตียเยรนาไทยมาไทยเตียบาเตียรู้ทิศาเตียทิศาเตียส่วนโลกะตบาวะอมันเตียโลกะตบาวะอมันเตียพิจิจาวยงจีได้เนตเตอร์ไทยมีนูได้ดัมูได้เตียยานะพิจิตรมพิจิตรจีน่าบิลาทับพิจิตรเตียบาลูเยรนาไทยทะเลลูไม่ยินโลกะตบาวะอมันเตียพิณีลูบาพยาพยามโยจีน่าบิลาน้องตุ้มยามีพิจิตรบิลา ตุ้มยาพี่พูดเลยกูโกรธงอตีบล่ะมีสัพพยาบาลูเยรนาไทยดูโลกะกูรอไรตีมีหอจ้าสมมาดอมูเกลูบาพยามามีบล่ะแกทำให้ตั้งเอาเยรนาไทยมาไทยบาลูไทยตุลุลูจะตุลุลูจะ ตั้งงามตั้งงากงนี่มีชิวละแกตั้งงากงเนาะเยอะจีจังบาลเลยเนาะโตบดีปานเนาะบะกวาโตตาวกะตั้งก็อุโซบดีปานเนาะยายับโอ้เล่าสุยาบีเขาบอกว่า อาหูเรียบอาหูเรียบผีเพลินอะไรแต่แกคือเอเยจีตรงกงนอลีกูตัวปฏิบัติหน้ามีสัพพยาเยสุมาโกกังจวาจิตสังโนมุดอจาวตั้งกาคังจวาสุรเนียมีตัวมีวามีเดเสียงพี่คังจวาสุระเป็นลมยูเลยเนี่ยคังจวาสุระเตียสุมาโกมีสัพพยาสุมาโกจินเนียมาตั้งการอริยาวุจิตันจี
ပြီးပြီးရောမကျင့်ဘူးထိုးထိုးလဲလဲကောင်းမွန်ပြည့်စုံအောင်ကျင့်တယ်ကောင်းကောင်းမွန်မွန်ကျင့်တယ်အဲ့တော့အဲ့ဒီဥပမာလေးကိုပြီးတော့တို့ကရှင်ပြကြီးတဲ့ရှင်အောင်ပြောလို့မရဘူးလားရပါတယ်ကွာလို့မြန်မာနိုင်ငံကအစိုးရဝန်ထမ်းနဲ့နိုင်ငံခြားကကုမ္ပဏီဝန်ထမ်းကွာသလိုပဲလို့တို့မြန်မာနိုင်ငံမှာ နေပေါင်း50ကျော်တာဝန်ထမ်းဆောင်ရတဲ့ဝန်ထမ်းတွေဟာအလုပ်ကိုဘယ်လိုလုပ်ခဲ့ကြလဲတိလားလာကထုတ်ဖို့အတွက်ဝတ်ကြည်တန်းကြီးနော်ဘယ်သူမှတာဝန်ကြည်အောင်မလုပ်ဘူးလာကထုတ်ယုံလောက်ပဲ9နိုင်ကျော်မှယုံသွားတယ်17နိုင်မှလက်ဖေးရည်တောက်တယ်တစ်ချက်မှပြန်တက်ပြီးတော့3နိုင်ထိုးတော့လစ်ပြီ ဘာမှပြည့်စုံအောင်အလုပ်မလုပ်ဘူးဆိုတော့သူကအဲ့ဒီအလုပ်ကိုလုပ်နေတာကအလုပ်အတွက်အလုပ်လုပ်နေတာလားလကအတွက်အလုပ်လုပ်နေတာလားအေးဒါဖြင့်သူတို့ကအလုပ်ကိုကောင်းကောင်းလုပ်တဲ့လူတွေလို့ပြောလို့မရပါဘူးနိုင်ငံခြားကတိုင်းတိုးတက်နေတဲ့တိုင်းပြည်ကဝန်ထမ်းအားလုံးကလကကပဓာနမဟုတ်ဘူးအလုပ်ကပဓာနာ သူ့အလုပ်ကိုတာဝန်ကျေဖို့နဲ့ဒီအလုပ်နဲ့လောကအကျိုးနိုင်ငံအကျိုးကိုထမ်းဆောင်နိုင်ဖို့အကျိုးပြုဖို့အတွက်အလုပ်လုပ်နေတာအဲ့တော့သူကလာကကဗရာဏမဟုတ်ရှင်းလားအဲ့တော့အဲ့ဒီနှစ်ယောက်မှာဘယ်သူကအလုပ်ကိုကောင်းကောင်းလုပ်တဲ့လူလို့ပြောမလဲနိုင်ငံခြားဝန်ထမ်းတွေကတိုးတက်နေတဲ့တိုင်းပြည်ကဝန်ထမ်းတွေက ဗမာပြည်လိုကြိုးကြောင်တိုင်းပြည်ကဝန်တန်းများကတော့ဗယံပရာလောက်ကြတဲ့အတွက်အလုတ်ကောင်းကောင်းမလုပ်လို့ဒီနေ့မွဲနေတာလို့မှတ်ဟုတ်ပလားပြဒီတဲ့ရှင်းအောင်တော့ပြောစရာရှိတော့ဝန်တန်းတိုင်းဝန်တန်းတိုင်းကြိုက်တဲ့ဌာနကိုကြည့်ငွေသာဗရာဏငွေရဖို့အလုတ်လုပ်နေရင်အဲ့ဒီအလုတ်ဘယ်တော့မှမအောင်ဘူးလို့မှတ်လိုက်ရှင်းမလား အဲ့တော့အခုတန်ဃာတော်ရှင်သူမြတ်တွေကအပူဇော်ခံဖို့အလုပ်လုပ်နေတာလားလက်လာပါရဖို့ဖရာအဆုံးမကိုကျင့်နေတာလားဟုတ်ပါဘူးကောင်းစွာကျင့်နေဆိုတာအဆုံးမကိုယုံယုံကြည်ကြည်မျက်မျက်နိုးနိုးနှစ်သက်ခုံမင်စွာနဲ့မပေါ့မဆအဆုံးမတော်အတိုင်းတသမွေမတိန်လိုက်နာကျင့်ဆောင်နေအောင် ဘယုဒ္ဒဆိုင်ကျင့်တာကိုကောင်းစွာကျင့်တယ်ဟုတ်ကလားနောက်ဖြောင်းပြောင်းကျင့်တယ်နောက်ပါလေလေဘယ်လိုလောကရန်တရားတွေရိုက်ပုတ်လာလို့မှသူကျင့်စဉ်ကိုတွေးဖီခြင်းမရှိဘူးတင်ဆောင်ခြင်းဒါဖြင့်ဖြောင်းပြောင်းကျင့်လို့ပါတော့တန်ခါကောင်းစွာကျင့်လို့ဖြောင်းပြောင်းကျင့်လို့မှန်စွာကျင့်လို့ တာမနိစ်တာမိစိပရိပန်တော့မှန်ကန်စွာကျင့်တယ်ချွတ်ချော်တင်းဆောင်ခြင်းအရှိအဆုံးမတိုင်းမှန်စွာကျင့်တဲ့တန်ခါနောက်လျော်စွာကျင့်ဘယ်လိုကျင့်လဲတန်ခါတော်ရှင်သူမြတ်တွေကာယကံဝစီကံမနောကံလှုပ်သမျှကိုင်သမျှမြတ်စွာဘုရားရဲ့အဆုံးမနဲ့လျော်အောင်ကျင့်တယ်အဲ့ဒါကိုပါခေါ်တော့ဒါဖြင့်တန်ခါတော်ရှင်သူမြတ်တွေဟာမြတ်စွာဘုရားအဆုံးမတိုင်းကောင်းစွာကျင့်လို့သူတို့ဒီယရနာထိုက်မထိုက် ထိုက်တော့ဒီနေ့ဖြည့်တဲ့မိဂွန်တိုင်းဆက်ဖြည့်ရင်တန်ခါပါကြောင့်ယရနာထိုက်လေလောကတဘာဝအမှန်တရားကိုကျင့်ဆောင်တော်မူသောကြောင့်ပါဖရာပြန်ပြောမှန်ပါဗျာကျင့်ရပြီလားဒါဖြင့်တို့မှာယရနာဘဏ္ဍပါမှန်ပါဗျာယုံတိုက်မယုံတိုက်မှန်ပါဗျာနှစ်သက်စရာကောင်းမကောင်းမှန်ပါဗျာတမန်တော်သိသိချင်းကသိမသိတန်ဖို့ရှိမရှိ အဲ့တော့ယုံကြည်တိုင်းနှစ်သက်တိုင်းမြတ်နိုးတိုင်းတန်ဖိုးထားတိုင်းလို့ပါခေါ်တော့တို့မှာကိုးွယ်ရယရနာဘဏ္ဍပါဟုတ်ပါဘူးဗျာယရနာသုံးပါးကိုးွယ်တော့ခမရတို့ကျုပ်တို့အတွက်ဘာရမဖြေရည်ရည်နှွေးတော့ရလိမ့်ကိုးွယ်ရရှာတာဘာလိုခြင်းလို့ နိဗ္ဗာန်ခဏထာကိုးကွယ်ရာရှာကြတာ
Tadwari alo atidi kugoya masajaula. Sharo kamero tamaini te murawe. Mayin chizi gen kika, totui, tokugwe, mitui, mikugwe, yitui, yikugwe, tauntui, tangugwe, muzo mugugwe gula. Ari kugoya ha, balu genur. Mapchida fu. Kaumare. Kugoya shara, aku lu genu. Balu genu. Totui, tokugwe resura, togu, aku pido. Yadi uru dan, no mudan li dan, the bawa dango, kagwe naimu, aku yalo, togu, guguera. Down to it, down guguera, down gavian, languji dema, aun nido, tayatale sani, and yeri, mojo pime, and yeri, moji leji, monaji, and yeri, malojumula. And a tow to it, togu, down to it, togu, as a koguea, shara, guga, balu jinlu, aku lu jinlu, balu jinlu. Aku lek kamera tu jodoh mah aku siapa lu am lu a. Aku loga lu bau alema niro tayar demi ye siwa ye lumu ye nengai ye kaisa awa awari maya sayang la. Ani kaisa ni dua le ye sayang si siembo dua aku lu melu. Jika kamera tu jodoh mah tanda ya sura simsi. Ada tanda ya malay cile ya le kai ma. Macau ne bongtanari maya aku buat dua aku ya. Tanda ya dua aku gua melu la. Hello, alam mata apa? Kugaya syara balu jenur. Tapi, piada yang tangga aku, kugaya dua, dua dua, aku atas ya, yamaya, bayar. Kamiya lupa jadi napsi, piada napsi siapa mula? Tangga napsi siapa mula? Biar kita tahu mungkin yang lapsi mula. Tapi, kupiya tu napa nasi? Budu kurang siam, panas siam. Ya sabar siapa, kami harus bayar. Semua tiada di kami harus dua aku dah mengurai. Ia lu mima gupsi naik nora uya. Kami harus buat le juga toroli ku tenar lawi jin jin ni, no? Aku sura, mesu ti jerna tungba ku kugwe radi, jerna tungba ku kugwe ya jendi, kuna biogai bi. Tungba te ya jauh lu mbiogai ula. Eno jerna tungba siya do bahaya lemi. Tungba te ya ya rapo, bahaya le? Eno ai te ya ni ha, bema tungur. Kutaya demi ye siwa ye lumu ye nengai ye kesa awa awa, banep si simne. Eh tiada ni pihsi ama boh, tiada ni pihsi mana awamnya muiya mana? Tiada ma barai ye ma, bai ye ma awam ni lu. Kalau tayi, tami ye, siwa ye, lumu ye, nengai ye, bai ye, lo lo, panai ye, sai mana? Tapi bau aku apa mana? Kugui siaga, yerana tuma, ata siaga, tiada. Ha orang me? Hmm? Kukmiaru ma ata ya lesu lagi, masih busur eh pihit tuan ni. Bah aku ama mati lu, aku ama masih lu, jodoh buari biasi ni dah lu mama, siapa lah? Ku oh ino kamera lu oh ma, betul dia biasa biasa, oh lay oh, oh rasi dah, bah mama mati mana? Ku kamera lu tayar demi iyo, banep si siapa awal le? Tayar mana bahaya, tayar demi iyo ma awu, siapa iyo? Bane mau, nengai yo, nengai bayam berapa dua rale, bahubri bahaya mama sih de, ubri me time biji lu, ngaze lene negelu, bayam berapa si dua rabi yo, siapa lah, nengai biar si de sura, bahama balu, tayama balu, bahasa uzi de tayama mama bahu tu mio nengah mio di naku bersih de, hau bla. Ero, dulu itu aku ya asyik mandi balai. Siapa balai? Ero dia si aku ama balai. Nizin yang sah impiasi ni ada piada nariu bane adu impiasi ma awamle. Nabi kemarau dua tawara tensi biro mian no thaya me ayadi balai. Ero kau gua dia jiran apa napa?
Agoziaga. Mamibula. Go away, Ashara Balujinlu. Ago Lujinlu. Yambio. Go away, Asharadi. Ero Kugaruma, go away, Asiman Shimshi. Shiro Barido. Pia Yerena. Yerena Toma Gogoro Dodo Aguya Yamaya. Yerena Tomasia Aguya Bayar. Kayayare, a good dinner, pinchin, nizin, yin sign near the diet, the me, see why you lumuy, danga, ye, kesa, wam, shula. Any kesa, alum, banep, shishima, omle. Jinabila. Tami, totally, a mere less so lekka in Tayamaga. Taya, ero, tada, naye, and nit tarago, the gay, di jinye. No? Yanswa, piaye, a so mago, mati bene. Boda bada, go, go, do loop, yolo. Payana to do lo solo. Jinabino? Get, call me. Eddie Dwe, Miasa Piaga, Maniga, Ambwe, Shipya, Tadana, Sovido, Tadanae, Ambwe, Mabiola. Biola, Shuza, Tamodia, Yigo, Paman, Biu, Biola, Tamodia, the Namadi. Hm? A sin dinda, Nest Shine. Okay, any ascend I net shine, Tadana Pianjido, Tadana Roye, a netta radi, Taya, Tayaro, Chila, ascend I may babinil. The Pivi, they mui, video, net shine dware, Nunyan dware, Mimian lare, Chichela, Tobala, Eitamoria in a badalu web. Ho, she kicka, the ho kicka. The Huma Dadana Tongare Chimbo, Kule Tongavari. At the Huma Dadana Tongare Ningayama. The Hua Yehando Dabaga, Miasa Paya Shia, Paya Punya, Boda Gayago, Payabu Dwabu, so Temojinetwa. Daughter Lama, Tamodia Yigo Chi, Tamodia Yisura, Amadama, Nep Mounida. Any Kigaro Yaku Kilu Kimmi Griari Machidido. Bedmodia, Benama, Balau Nedelu, Baduma, deep. Automodia, a negule, Mansalu, Mayadalu, Tomodia, dega, ye dupe maraule, Mansalu. Mayada ligu tuachi, vido, or di Tomodia will come manlu, Mayadalu. Shendo boda ye, Niando will let come manlu. Patanjan or ye, a nit narago, Tayado ye, a nit narago, come manlule. Mayao. Tua Daligo, Ayo Buji, B. Miasa Piavo, Machin, Yure, Taradia, PD, Honi, Pipido. Eri Bomad and PDgo, we better not shoot in Yahana Pitwa. Oh. Ero, Tamaya the body. The Pibi, Lila, Laisa, La Lili, Nene, the Muila Lili. Tambu, Shila. Tobala. Ero, Tadanado, the Ascend Diamond, Nede, Shine, Kine, Ascend Dine, Ginger, Artopo, Luamloa. Mania Pshalan Mashibu Lub Yogare. Parale. Lubiende do Dadana Mania. Jinabila. Do Dadana Sura do Baina Dadanala. Loga the Bawa Mandiala. Loga Nia Mama Guga Pshalan. Jinabila. Gaumi Namani. Gangu. Tee the Modia Yiria, Kango, Jolomi, Beroma, Jujo Larelo, Mashibu, Kane, and Yibe, Tide, Erodopia, Tadana, Male, Yahando, Yaha, Miasavia, the way that our God, Maye, Cook, Yaham, Shissi, Lupsi, Miasavia, Bomakuna, Yerana, Domago, a trim, Yonji, do the Yau, Mange. Agozia de Yago, the gay lecker in Tadu, the Yau Piki. Miasua Piaga, Malone, Lu, Damia Tade, a logo. Don't you be Gemma? I mean, Miasua Pia, the way that man, the Mia, the Miasua Pia, so mago, Julonje, eh, era, Gango, Lombi, Matibu. Miasua Piaga, Kudo, Lo, Piore, a lodi, a man again, Kudo, Pimapje. Kudo, a bear, Joe Bimele. Gong Joe Bimele. Tijala Magone Amu Agudo di Belo Jubimle
Siung dala. Okay, mana ke yoji do soin aku do lo ye bla. Kudo gu. Kudo gu maya ya o angam maya sya ni ma. Ni sin kudo pipo we ju sa ni ma. Maksud, mian suap ya semua u aju me yong lu. Ero tadana duenda asip shit tuai. Aku do gu nene gelima. Malu yero bu. Siapa la? Tahu kango lombi. Mati dulu, tamu dia di kango lombi lor layu tongzam masih dulu. Biasa apa ya? Dabe dah tahu kan? Mana le? Paya semua gu sanjeng jeng, julong jeng, tu. Ati gangbo gu tamu dia le ma, thad la, ma thad lu. Acin piye pogo mian hal le tadana ne. Tak sayin dila, matai dana mahu sayin ku, sayin. Ku yaham ya sura yaham cewa, we need the kabo ku. Maculon dai de ayari, culon thabi wi soyen. Di bogo wa tadana dema sidire lu biolu. Kerong tong tengam batayu ne tanggalu biolu. Shemla. Kalau bodha bada sobi, ema payazen tetayu ne tuo tadana duenda pipa biolu biolu. Siapa? Pelajaran orang sihir, pelajaran sihir mudah beli. Tapi di bawah tadana dua nala, tadana empat nala. Tadana net tersayang dulu, mat tersayang dulu. Pelajaran ini orang siapa dah dah le, siapa ziyau ni le, ziyau yang kau ni le. Tua bodoh apa dah le? Tadana dua nala. Cina bila? Apa kau? Tamu dia le mah matan dulu. Acin piat dua hal le, tadana ne mata sayi. Tuh apa bila? Ada bodha bahasa soye acin maya. Baru deh? Kau dicek aku alam tuh apa bila? Kelly. Pemir di beluwe siwen siwen, semua dia ada yau doye, mitu ye amin nama aku, sunlo layare. Aku leh tadana nuwun pih doa bi surane, kenal so, tini do nenek li po yin je dalih piom. Wibadana dia atau dia boguri dua, mepo neiban sura, yanai me yanai. Kalau ay wibadana aku, pura badan mahuk de, tercah mion nuju. Bada wende yauka ato yungo. Hmm? Menyam punya. Bada ya ato yung. Vipadana ada ya ato yung. Ero lumyu ne tammalu. Yaucha ato yung yama la mayma ato yung yama. Yaucha mayma kweja mule. Poku tatwa kweja mule. Ero te yaya tati di. Niyao kwe dala. Nau naingan dhwabi vipadana atome. Nau naingan dhwabi vipadana atome. Nipa yame ya. Nyaru elu biyoma yame. Taumo de atome. O yire dhwa atome kwa. Okay. Dhwa bala. Eta tadana nuwen phe bhyaye soma jimbi so jingre gaya dhege shira yodhyane. Eta ma boku tatwa tunga yao jame ma. Mamba dhiro sentan kweja ziya achao. Tuwaro me miyube, tuwaro dhonsana miyube, tuwaro tangade miyube piyo ziya. Jina bila. Ero tadana asoma di, yuk Allah amya mayui, acho piyo nai ma piyo nai. Jende ma jende. Jendo ya ma ya. Jina bino. Kena ma nga. Tamuriyareko yiribe laupe mo yiribe yuacha yuacha mi yiribe siwen siwen ato ayok. To dhuare lo nam shiu? Kera phi yin. Loga ma do paya banna supu en bibi le. Genga walu.
พยาธิสูบป่วยนั่งป่วยนั่งในบ้านยาวตัวจะได้ปกุริฮะนั่นเสร็จเลี้ยงเฉยกุริชิเสบูจิตได้เข้าไปเนาะแต่พี่ในบ้านกูตัดตัวเลยเปล่ายาวตัวไปอยู่ยินอะไรนั่นล่ะพยาธิเอาไปยินอะไรนะพยาธิสูบมาเสร็จเลี้ยงเฉยเลยไอ้ที่ไม่ยินอะไรนะว่าเสร็จเลี้ยงเฉยเนี่ยไม่เอาตบบ้าเถอะล่ะแต่พี่ไม่ยินไม่ด้วยนายเอายาวตัวไปสุรามติจาวล่ะ ทำยังไงบ้างเนี่ยพี่นี่บีล่ะฉันว่าบีล่ะมาสร้างดอกบุหรี่เฮ้ยเฮ้ยเฮ้ยเขามีอะไรตัวอะไรชาวเนี่ยชี้จีบมาบูเน่เนี่ยจะมาสู้รู้เขามีอะไรจะช่วยจะเนี่ยมาชี้มาสู้รู้มาตัวที่เรื่องรู้ชี้ที่เราตบบ้าเถอะล่ะโหเอาวิสิงเงี้ยมาด่าเนี่ยอาจารย์ละมาชี้องเงี้ยได้พี่นี่เรื่องรู้ช่วยไปไหมเนี่ยบ้างมาพี่ตีนี่เรื่องรู้เอ้ยเนี่ยบ้างที่ ตอนที่ตุกข์ช่วงยิ่งยุติยามาพิชเชนเจ้าในบางกูปัญญาเวนสันเวนสันพิชเชนลาเรลุมาชีดาฮาเลตยาดอยอันอบอยาเวเชนละเกณฑ์เราจะเช็คนามาชอบตัวนี้อาจจะคู่ลงมาเบเนียมาเยจิลายเยจิลายดีเยฮะ งานเนี่ยยาดาเวสิเดก้าวมีตัวพยาเยตาดนารอมาเลยอาทุนนิจาร์เอปกุรัยปกุรัยเยตะคูรีโดปันไหนฮะเบียวโหรไหนบ้านยาวโหรพี่เด็ดเด็ดแต่ยาดอยอันนี้ตาราดีวิมบูตีรัตตาวิมบูตีรัตตาสุราลมยาวเชนยาดาเงี้ยเอเจยาดาคุณรู้ประตูเบ็ดยาอาทุอาทุ ในบ้านยาวโหลสุราในบ้านสุราบาเมชีมายาวมาเอ้กี่ดามชีมาขันนาชงยิ่งยุติมายาวมาขันนาชีนี่ขันนาดูขามชิวละไอขันนาดูขามชีนี่ดิโดขันในบ้านยาวเดลุเบียวลุไม่ยาวบุไอเราขันนาชงยิ่งยุติน่ะกูบาลุขอรู้แต่พี่ในบ้านมาดิขันนาดูขาแต่พี่ในบ้านยาวอาทุเดปกุไรฮะดิโดขากันลุบโบสุรามติจาวละ เออเราตมุริยาจีเจดเราเบเนียมาเบจีจีงานดออยาดาเบชิดลูเมื่อสัปดาห์นี้สมมาเตียกูอาทุจาร์เดปกูไทยเนี่ยน่าสงอยาดาฮาเลลุ่มยาวเชนอยาดาตะคู่เวชิดเอเร่ไปเลยเป็นอะไรดูดาดูโจคาเนาะขันนาโจคากิเลดาโจคามชิวละ กูเขมียรู้ขันนายนี่เสียชิงวะกิเลสายนี่เสียชิงวะเออในบ้านมาขันนาชิดละกิเลสาชิดละเออกิเลสาก็มันลบหัวละกิเลสาก็ลมยาวเช่นที่ปูลองเจนละเนี่ยเอเจนละขันนาดูข้าก็ลมยาวเช่นที่ปูลองเจนละเนี่ยเอเจนละเสียดละฉันดละเออฉันดาเจนลมยาวเช่นอยาดาเบเบมาจีจีในบ้านเยอยาดาดีจะตายได้มาพิบุละเออ ตาดนาด้วยน่ะสิบชิดตัวบีสวยแต่ยาอาชุจาร์เรปกูไรฮะที่ขานาเนี่ยกิเลสาดูข้ากันลมยาวพุสุเรอุติเจตคู่เดนเนเบอจูรกว่าอาชุจามาดาลีเอ็มที่บอกว่าพยายามตาดนาด้วยน่ะสิบชิดบีลูบิโอลูเออลมยาวจังอามาชกเดบุสวยที่บอกว่าดีตาดนาเรียบบีลูบิโอลู เออตมุริยาเยฮาเป็นนาตัวตัวงานลูกเวตาดนาโรจีเอ็นนิตาราฮาเลลุ่มยาวเชียร์ยาดาเต็ตเต็ปเฉยเลยเปียวตาดนาเอียดาดีเออพี่ยาเอ็ดตาดนาโรเดกูยงจีกูเกตเต็มวิอาทุจาราดีบาลูโพรลุ่มยาวโพรบาลูโพรเปียวเปียวเปียวบาลูโพรเปียวเปียวบาลูโพรเอริขานาดูขาตันยาดูขากะ ลมยาวผู้ปานใดบรรคุเวชิโรจีน่าบิลาเกะนามะข้อเยรนารีเนปีนี่เลยตมุริยาเรามาเซิงเจ้านีลาบรมยาเจ้าเซิงอุตพยาอาซาชีเรช่วยงวยเยรนารีปีสุนีเรนียากูตมุริยาลูกขอดลูเวตุพยาตาดนารมากูอเมียเยรนารีชิมชี เอร่างก็รู้ตัวเราก็รู้ตัวเยรนาทัยเตตยาริฮะตติปทานเตยาลีบา
Mata mata. Pare. Tamma parandaya liba. Pyo pyo. Eidiba liba. Indri ngaba. Bo ngaba. Bozin konaba. Megin shipa. Along body baghiya. Tonze ne konaba. No? Shiga. Tadibatan liba, tamabatan liba, eidiba liba, lidoni. Sunday, Eidre ngaba, bo ngaba, de se bono. Nasene, hobi, bozin konaba, bong like dog. ဘယ်လောက်ရှိသွားပြီနတ်ဆက်ကိုနောက်ကမဲခင်ရှစ်ပါးထည့်လိုက်30နဲ့9ပါးအဲ့ဒါဒီတော်တော်ကောင်းတို့အတွက်ယရဏတွေတဲ့ဗါရတဲ့ဒုသာသနာမှာလည်းယရဏတွေရှိမရှိတတိပဋ္ဌံတရားလေးပါတတိပဋ္ဌံတရားလေးပါဒီယရဏထိုက်မထိုက်ဘယ်လိုထိုက်တော့ ဘာလို့ထိုက်တော့တတိပဋ္ဌာန်အာထုတ်ဘူးလားအာထုတ်ဘူးကြလားကဲငြိမ်သွားပြီအဲ့ဒီအဖြေကိုမဖြေဘူးမဖြေနိုင်ဘူးဆိုရင်ခင်ဗျားတို့ယရဏမထိုက်သေးဘူးလို့မှတ်ရမယ်ယရဏရပြီလို့ပြောလို့ အဲ့တတိပဋ္ဌာန်တရားလေးပါကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာနုပဒနာတတိပဋ္ဌာန်စိတ်တာနုပဒနာတတိပဋ္ဌာန်ဓမ္မာနုပဒနာတတိပဋ္ဌာန်တတိပဋ္ဌာန်ဘဏ္ဍပါကာယ ानु ပဒနာတတိပဋ္ဌာန်ထိုင်ထိုင်မှန်းတိထထမှန်းတိသွားသွားမှန်းတိစားစားမှန်းတိအိတ်အိတ်မှန်းတိကြည်ကြည်မှန်းတိဟုတ်လားအဲ့လိုသိနေခြင်းအပြင်တတိပဋ္ဌာန်တရားအားထုတ်နေတဲ့ပုဂ္ဂိုလ်သည် ဖြောင်ဖြောင်မမမမကန်ကန်အားထုတ်နေရင်ပူလောင်မလားငြိမ်းချမ်းမလားဆင်းရဲမလားချမ်းသာမလားတရားရဲ့တတ္တိသည်ပူလောင်ခြင်းလားငြိမ်းအေးခြင်းလားငြိမ်းချမ်းသာပါဘုရားရောက်ရခတ်ခြင်းလားငြိမ်သက်ခြင်းလားငြိမ်းချမ်းသာခြင်းလားသိကြလားသိကြပါဘုရားဒါကြောင့်တတိပဋ္ဌာန်တရားအားထုတ်နေတဲ့ပုဂ္ဂိုလ်သည်တတိပဋ္ဌာန်အားထုတ်သလောက်ငြိမ်းအေးမှုမရဘူးလားအဲ့ဒါယရဏ ယုံကြည်တိုင်းနှစ်သက်တိုင်းမြန်နိုးတိုင်းတန်ဖိုးထားတိုင်းပြန်ပြောတတိပဋ္ဌံတရားအာမထုတ်သေးပဲနဲ့အဲ့ဒီယရဏအင်္ဂါရတ္တိကိုယ်မှာလာပြီးပြည့်စုံနိုင်မှာမလားတတိပဋ္ဌံတရားအာမထုတ်သေးရင်ခင်ဗျားတို့ယရဏနဲ့တွေ့ပြီလို့ပြောလို့မရဘူးတဲ့တို့ဖရာသာသနာမှာလည်းယရဏတွေပြည့်နေတယ် ယရဏလိုပဲတတိပဋ္ဌာန်ဒီကိုယ့်အတွက်အာကိုးစရာကောင်းမကောင်းမြတ်နိုးဖို့သင့်မသင့်ဒါတော့အခုအစဉ်တို့ရေလိုက်ငားလိုက်ဖြေတာအဲ့တော့မြတ်စွာဘုရားကယရဏတွေနဲ့ပြည့်နေတဲ့သာသနာတဲ့တတိပဋ္ဌာန်ကလည်းယရဏတမ္မပဒံကလည်းတမ္မပဒံဆိုတာကမဖြစ်သေးတဲ့အာကုသို့ကိုမဖြစ်အောင်ဖြစ်ပြီးသားအာကုသို့ကိုပျောက်ပျောက်သွားအောင်မဖြစ်သေးတဲ့ကုသို့ဖြစ်အောင် ဖြစ်ပြီးသားကုသို့ဘွားများအောင်ဆိုတာတမ္မပဒံ၄ပါးမရှိဘူးလားအဲ့ဒီ၄ပါးတမ္မပဒံကိုကြိုးစားအားထုတ်နေရင်ခင်ဗျားတို့ချမ်းသာမလားဆင်းရဲမလားပူလောင်မလားငြင်းအေးမလားရှုံးသလားလှုပ်ဖူးပြီလားဟောအဲ့လိုမေးလိုက်ရင်အားလုံးအတန်တိတ်တိတ်သွားလှုပ်ဖူးပြီလားမနက်လင်းလာအိပ်ရထားကလေးကဒီနေ့ငါ ပြုတ်တဲ့ကာယကံဝစီကံမနောကံကံသုံးပါးမှာအာကုသို့မဖြစ်စီရဘူးလို့အဋ္ဌံပြုပြီးဘယ်နည်းရထားဘူးလို့ဟာသာတို့သာတို့သာတို့ဟမ်ကဲအိယာဝင်တော့ငါဒီနေ့အာကုသို့တွေဘယ်လောက်လုတ်ခဲ့ပြီကုသို့တွေဘယ်လောက်ရခဲ့ပြီလို့စစ်ဖူးလားအခုလိုမေးနေတာအကြောင်းရှိတယ်နော်မနက်လင်းလာအိယာနိုးနိုးချင်းမျက်စိနှလုံးဖွင့်တာနဲ့ ငါဒီနေ့အာကုသို့မဖြစ်အောင်နေမယ်ဆိုတဲ့တန်ဋိဌံချားတယ်မချားတဲ့နက်ဖြံမနက်ကစားပြီးစဟုတ်ပြီနော်ဒီနေ့ငါကုသို့တွေများများရအောင်နေမယ်အာကုသို့မဖြစ်စေရဘူးဘာများများရအောင်လို့ကုသို့များများရအောင်လို့မယ်
mana lela rane, day time juga. Nya iya wena me, ngah di ni kudo miange dala, aku do miange dala. Kaya kan belau magele, wazi kan belau magele, menoga belau magele, sesiapa. Enak nama perang kore, parale? Ailu puamia bi dari tabi lo ni yang kami aru dapat tapi bi total lah mala soyola, siapa mala cianam, yang mala, era kami aru jodoh do yerana time and time, ku uzinga jing maybe jing pi ni dah, kami aru si tema dekai tera wen ti biro di dia ni gu, mian no no saujian lah naima, cuk biora awmano. Tua bala, dia horror sura wujud dan jadi hobi bidua yo horror miahu. Ku kemaru ku dah hajaran asyik palu, kemaru nalung darega yongji lama. Atadnar temudia jidema ya naine hajaranaga. Tadi petan dia leba, tama petan dia leba, aidi ba leba, aidi ba sura sanda aidi ba. Ku kemaru kogogo tu yong ma pichen lah, tu logam pichen. Xiongyan tu pichen lah, mianyan tu pichen. Pian piara sanda lulu. Ku kemaru jago jaga maju zahdi ras. Tetana sanda. Macilu, aidi basura. Josi buah pimiau sida do. Aumian sida tiada leba. Hobi no? Sanda dibidi, sida dibidi, widiya dibidi, pianya dibidi, dibidi dia leba macilu. Enak si kemaru ale tetana si golu amaluwa. Eh, no chance ni resi, temnya resi. Ngaha, aku tu mau pihau ni me, aku tu pihau ni me. Lupa mana ni gay, atas senjong pihau cuaca me. Ngasih ku amira, nunya nasi, timur nasi, meda nasi, geruna nasi, muri nasi dene. Di sekali no chance ni aw ni me lu. Cetan resi. Si mana liye? Di dia, di dalam aye, amya iya dago, kanza gue, ya me. Taman boyo ni le semiune, kami aru jerana tayde ayahu ya bu ya. Pihai mamla, maluai ramu bu pihgom pihai mu. Siapa la? Ero, temya de segolu amluwa. Waria, kaiga waria, setadika waria. Asin noja ni ame le. Kotwe achi ni ha, no noja jane kudo miamia ya au joza ni le achi, aku do gu pesha ni le achi. Wariya ga, kai ga, kana guga le lalang sanzan tete jojo. Sega le dekare nono jaja tete jojo. Sega le lilan thaimai bi mana yau, yoga le lilan thaimai bi mana yau. Am yeran kudo pibo joza nedu pima. Kemaru tu, jerana thaite ayago tongzong kanza gue, ya me. Ero, biasa biaye, tiya penle jide ma, jeranari simsi. Todo, yuma. Yudama, Aidiwa lima, Indri ngawa, Tara Indri, Pinya Indri, Tadi Indri, Wariya Indri, Tamad Indri, Indri sura asuya, Indri sura, Tara Indri sura yongji mu, no? Paya boma yongji mu, Tia boma yongji mu, Tanga boma yongji mu, Miasa payaya asuma boma, Acuwe me yongji resiko, Bedu bete yaga ma layau nausyap syasilo. Mayabu, Indri sura, era. Siwa ye piat dua lalu leh, kayabu ma yongji mu yom dua. Yaru le piat dua lalu leh, yerana doma bu ma yongji mu yom dua. Siapa? Tanya demi ye siwa ye sema pirai leh yongji mu yom dua. Temnya deh yongji mu gu, apie wa kayma yati nai nago dara Indri lu kor. Siapa lagi? Logran deh ya belu be yaika yaika. Ko yongji mu yobha matuama indri thaite tara. Hogulai. Pienya. Kudro ono pienya ne padan lule. Kau na lo yin? Pio. Kau na lo yin? Ma kau na lo yin? Yonala. Eri pienya te. Loka ma miyemya te pienya. Tabi tinkara. Teya alunga pibi yin? Loka ma miyeni te teya. Jenah dala, era pienyari. Eri diari ya lulu pi dala, acau si lulu pi dala. Acau si ye, acau masih ye, acau kau no, acau makau ye. Era pienyari.
Pero mama mene. Kamiaru sinye chandago, dabado abogu, a lo bilu. Pudugo budu disa. Jinabila. Indri tayo. Dara indri. Pinya indri. Tati indri. Tati sura. Aumida, mami liora. Koko go, babe loni loni, te yama mene. Pio. Babe loni loni. Kaya gamel lulu, wasi gamel lulu, mano gamel lulu, bane ni awal lulu, mami bane. Ena asoya ni le, belu be logran, belu be keke, belu naushe, belu ani yeri be cuju, ko sauti ni le tiago mami ra, tadi indri. Siapa? Ena indri ngapa? Belu abula. Indri sihir bogone, indri sihir lulu, berdua mian dale. Kami. Indri bersihir luna, indri sihir lulu, betul canda. Tapi koko koko, darah biaya, dari wuriya, temari tiari ku, asoya aw, cuza bote mete. Eri yernari le, yuma, yame, po ngaba, po sura cike, darah, darah bu, biaya bu, dadi bu, wuriya bu, temari bu. Terhabu, bosu raga, kuna, indri ngaba runga jero, apian la nyinyo ya me, indri sura nyia me, mata, kau dia rero miayi, indri sura, bosura usang dua ra, bosura, ero, terhabu usang niye, jane libaga naulai, pienya usang niye, jane libaga naulai, ero, sih, miasa biasa sih guru miaji ne tuilu, nara bayi inta teji doa banti dua ra, ti lah. Miasa biasa guru miasa ni dua bodoh, payah dia tangga sura yerna tumbuh aku tu yau pa tangga ni bido terencar eh payah aku puji ne sedih tu mama pihula, pihla bido eri payah miasa payah aku pumio jene darah dia aga aji bido, momelin dek lemi cem bido tu mato aula, eh dilupio ma yara ma, kemaru main dilupio yara u, tuare miasa payah jauh no yau do miasa payah ne mato aula. Tui lagi jangan biasa biasa ni tui dia ni dia jalan yang ada tu bati dua lor, dua ribu bati dua. Enak tu ko usang dua lah, dera. Hobi no? Dera aji lo jangan endiri dia, alulu naukan ni lain lah biro. Tu dua alim yang me dua ribu bati dua. Nau, sendiri boleh dulu dua ribu bati gua jadi pinya adika, pinya aga usang ni, bah usang. Sedari bodoh kan, nyabinya cima lepo gu pide aliozwa. Lubuah magrega ini tuga amandia gu tuibu share, loga lumiau jangu share. Share ni ganaru purana kadabaru deti siari de, kono lai bi ni na lai cide, dah doka lu jangu mau bulu tu mau somsha nai mula, somsha nai na baru. Pinya, pinya aji lo, si atasi nau gu tuido, si atasi ye tua bung, la bung, ni bung, cai bung. Cilai dana deh, di bawah mana tu jarah deh ya, nyentat deh ya, ejan deh ya, ngalujen deh ya, si mabelo, sombya naik ni aswan leh tu ma, si ni deh, elah balik, pienya, elah pienya, aji ni deh, pienya ye nauka, darai lara, dari lara, waria lara, tamari lara, eli tiari ni desa imam lara itu abis deh, si ada dia, sosa biru deh, tu saun deh, wia wosa biru deh, alam biru mat deh ya, down deh, down deh si ada dia. Tawabeh dia na di dek, pipi sondo, miah ini betul dah macam tu yahana. Soal memang ah miah miah sahaja roh hana ini suam siu, dah macam garu siap biar dek, tiang guru, mem biar so ingat biar biar macam tu. Cidari pun dah, miah ini biar dia melu bau biar dek, siapa, siapa ti dek terkona biar bat, no, aje miah siapa biar lagi dah guru, biar asat atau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 , no, puan miah bi junai ini suam biar masih barai ini, oh. Padi garu, pinya bo, pinya usang ni do. Yerama hidup bapa sura, gatali, tepuk kali jalan yer. Tiada lu haha, loka masih demi tiada dia. Acau masih website tiada masih urut gaji. Acau nyom website, acau belu, piala itu ane doa bandi doa. Siapa? Padi garu. Eh, pinya ga bo, bo ngaba sura. Eri ngaba dega bo sura, deba usang yang biri. Kemarin rumah tetan le teradaya si yang le dibuat yang mepu ni bang. Yang ini, temian le binya si yang o, temian le teradaya si yang o, temian le lola wuri si ni yang o.
ထမြတဲ့သမာဓိရှိရင်ကောတခုတော့ထူးကြုံဖို့ငါခင်ဗျားတို့ဘာထူးကြုံတော့ကိုယ့်အကူရအောင်ရှာပေါ့ဗျာနော်တင့်ရင်းရဲ့ဆက်ဆက်တော့မပြောခြင်းပါဘူးအဲ့တော့အိန္ဒြေ၅ပါးဘုံ၅ပါးဘုဇင်း၇ပါးမဂ္ဂင်၈ပါးဒီတရားတွေဟာဦးဇင်းတို့တို့ရောကောင်းတို့အတွက်ပါလိမ့်လေယရနာ၄မမေ့နဲ့ပါလိမ့်လေ ကိုယ်အတွက်ဆင်းရဲပေးမဲ့တရားလားချမ်းသာပေးမဲ့တရားလားဒီတရားတွေဆောင်ထားရင်ယုံကြည်စရာကောင်းမကောင်းနှစ်သက်ဖို့ထိုင်မထိုင်ဒါဖြင့်ဘောဇဉ်ခုနှစ်ပါးလဲပွားများနေဖို့လိုအပ်မလိုအပ်အေးအဲ့တော့သတိတန်ဘောဇဉ်ဓမ္မဝိဇ္ဇယတန်ဘောဇဉ်ဝိရိယတန်ဘောဇဉ်ပီတိပတ္တိတန်ဘောဇဉ်သမာဓိတန်ဘောဇဉ်ဥပ္ပခာတန်ဘောဇဉ်သူကလည်းအစဉ်တိုင်းသွားတယ် တတိမမေ့မလျော့တဲ့တတိတရားနဲ့ဓမ္မဝိဇ္ဇယဆိုတာအခုနာကြားထားတဲ့တရားတွေကိုမပြတ်ဆင်ခြင်နေရဆင်ခြင်နေဖို့နောက်ကဝရိယဝရိယတန်ဖို့စဉ်ကနောက်ကလိုက်ပြီးတော့ပံ့ပိုးပေးရမယ်ဝရိယအားကောင်းလာရင်ပီတိလာမယ်ပတ္တိလာမယ်ပီတိဆိုတာနှစ်သက်ခြင်းဝမ်းမြောက်ခြင်းပတ္တိဆိုတာငြိမ်အေးခြင်းအဲ့ဒီတရားတွေလာပြီဆိုတော့မှနောက်ကသမာဓိဣန္ဒြေထိုက်လာမယ်အစိုးရလာမယ် ဟောအဲ့ဒီအိန္ဒြေအစိုးရလာပြီဆိုတာနဲ့တမာဒိန္ဒြေထိုက်လာပြီဆိုရင်နောက်ကဘာဖြစ်လာသလဲဆိုတော့ဥပ္ပခာတံဘောခင်ဥပ္ပခာတံဘောစဉ်ကရှိရှိသမျှတရားတွေကယုတ်တရားနဲ့အဲ့ဒီယုတ်နံတရားတွေကလည်းဖြစ်ပြီးရင်ဒါဖြင့်ဘယ်ယုတ်ဘယ်နံမဖြစ်နဲ့လို့ပြောလို့ရလားဘယ်ယုတ်ဘယ်နံမပြတ်နဲ့လို့တားလို့ရလားဒါဖြင့်အဲ့ဒီယုတ်နံတရားကိုကိုယ်ပိုင်သလားကိုယ်ယုတ်ကိုယ်နာမ
Nita siyale? Yomong siyale? Era upika. Tadane pietware. Chichemishi? Mongyemishi. A chip mongyarega, lumyo twabi, soro. Bozen diari. Yinjin lare kaja, who noga, megan shibane, piso twami. Megan shibaro, kamero, kanakana, jana, vidasuro, dininya, pioje miado, a chain doro, don doi. Edo, di diaria, do drip. Partite. Edo, yeranari, piso twami, shula. Dodo, edi, yeranari, yuda puro. Pelulu yamle. Yuda de lu yame, may you die in no? Dame, Yerana Mashilo, Mayara, may you nilo, Mayara. Genabila, and at the Moria, Remara Yeranari, Bibe, Luran Yarala, Belulu Yar. I will have Yashi, Yasa Piashi, and Dadanado, my Amadan Tujare Yeranari, Mishula. Saint Shuing, we chowed down from Yerana, de Yerana, Behabu Miado. Oh, Daru, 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 Pibi, Dagu, Daru, no one, no one, no Basha Shabo. Oh, no? Okay, Namashi. Eh, Chimare Dagata, Yuzanana, Yuzana Dagavo, Nagavo, Sashi, Darawa, Gide, Pogo, Gide, Najidi, Pio Sanya, Nia, Lumabiola. Kami. Topayata, the Nagale, Junian, Duroya, Niala, Mimia, Duroya, Niala. Eh, Tadana, Duena, Tadana, Tamodia, Gidego, Dege, Yoshi, Duare, Pogo, Sura. Toda badi mebogo, toda badi pobogo, tagaragami mebogo, tagaragami pobogo, anagami mebogo, anagami pobogo, arahata mebogo, arahap the pobogo, di dika pogo. Hori shipado aria pogo di dalie. Tadana net titandu. Tadana duema di retu. Era tadana di mimia turuye biosanya. Pio. A young nezo. Yes, of Yaya, a sombago. Young, young, gigi, miamia, no, no, ne. A teko down, but I'm not the matabane. Design my match, chincha, ato be so in debogo, tadana, doing up, shibilo, biolo. Yabi. Sienna? Dido, Toda bandagraga, mapidida, atata. Mepo, neighbor, and do it. Udi jet the kudene, pyongbio, mama, kunaga. Bosin, those are Conabado, Body Bakia, Diari, Atong Navy, so in Tadana net. Nuezu, Pit, Hosino, Coco, Di Saulo, Yavi. Dodo, but the Senue, Unet, Ginamala, Tadana, De Yau, Juzamala.
Ara paya puene sura loka ma puemu luyen la ku yenema puemu luyen la. Ara yenema badu soma kenyam. Yaso paya soma kenyen di tamodia rega yeranari ne kamaru taitam a taitam. Hori yaso paya ye tamodia ne ture tama penle jidema kamaru chudu de jesabu temate. Ara jesan tait on chuzabu malu abula. Ara tadana sura turo gondu yen niya. Yo. Turo gong say machine, Tadanama Nilu. Jena Villa. Turo gong say machine, Tadanama Ni, a book on Mount Hole like the Lubetro Domino. Jena Villa. Dabi, a chong gong ma. A chong mama. Ero Tadanama, Ambu Banapia. Shipia, Ero Tadana, Duenda, Pida, or Chuzame, so in Dio Go Ingari, Turo Gono Yana, Miana. Yabo Sura Pogo Dadawa Yuidala Ato Duboma Mudidala Pelu Miomolo Beba da Molo Mayadai Pulo Ero Yong Yong Gigi Ato Mesoy Yana Miana Ero Mimia de Dadana Go Engari Nepizone Tadana Rojima Naruda Dui Tadana Duenda Piao Josavo Timate Josadai Majosadai Kukumiaru Tadana ne Matuida Ludila Twida Ludin. Have you Tadana Dwenda a sipshipu? Ero Ariya Sakangu Telan Naima Tadana Dwenda a si Pime Tidai Posani Lu. Ero Ariya Lango Matelan Nai Didi Kukuku Sichaya Vilu Piolu. Ero Aku Tadana ne Chung Dugaima Kubuwagu Sichaya on Tisaulu Yana Mayana. Eri Dwe Udinga Zaga Ani Daye. A name, my ye. A name, my ye. A ne yin at the yema, bay ye jilly. Pia, theta now ma. Shunyan or suyo babide. No, the ye jinny ye, a name a daluaro. A name a my ye. A te piamala, a ne piam. Nira man ne ye hu a te puzia. Miaru a telue to a punida. Jimia, the little tiga nicha ye. Uli, la laye, come out, come out, you say need the visa mari. Choka say nimet in a pulu, ne nibet in that day. Who must they did it? A chain would lamb be dot, poo need it. A cool a nego man on low tie, who a thee boozy aloodala. A cool name, my yea, a cool thee lalo miaula. At a commando doma, and a thee domala, a knee dom. And a cutty in a sea yellow widow, shimia, they needed or down them be bow. Hm? At a mandilula, mandilula. At na la baindo, o jam mea bop. Knock a leak a wa a pure, no matta, but over Joe Lama kine. Chimla A pian piama, a ne piama, a de piama. A ne pian happy, a de boozia. Malo, who come here? A ne doja of PMO, same goo, ho tega ni lambu ni. Protega ni sura, beching a tega nido. Hm? No piolum yau. A cool homadi naula. Dame kuchinga. Kuchinga. Tigani a chain may he mata Nenuna Gana let him at a chain to roll lone baby. No? Tigani chains were bay chain. Ku chain, that mean a cool and napian ne who a tea boozia. A canaro a bay chain tiga nima gumati de hari. A tea maugi. A tea by roro. Hey, a chain nine thee need ah, matahari, yeah. Nap yorome. Shina. Betching Yeji's own. Coaching Yeji's own. Whatever the Bakari Lomer in a mummy woo. The Wabala. A cool gama. Gina de no. Dabin the Rita. Maria Sai. Pinya Neji. Badu go to Jimmy. Go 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 ji. The Gashida. Yodiane. Miedo de Alam. Miedo de Alam. Go by the Lama by Mula. Alo up should be. Get your bibia da badisa. Tire nyanga. Mega this alliance, the Baga Loba, Doda, Moa, Mamana, Sure,
กิเลสตาเตยะริละอุมะล่ะมะล่ะอมาริละอุมะล่ะมะล่ะยินตีรากตมุริยะทิสสาเตยินนอกขันนาละอุมะล่ะนอกขันนามะลารากทิสสาบะนะเฉ็ดไกเอเกตุทิสสาลีเจตะเปียนเนี่ยไก่มาตาลียินตันเตยะวุตวินกะลุกเกไนมาဖြစ်တဲ့အတွက်မမေမလျော့မပေါ့စားတော့တည်းမလျော့တော့ဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင် ဒီတန္တရာကကျွတ်လို့ထွံ့မြောက်နိုင်အောင်ကြိုးစားအားထုတ်ကြစို့လို့လေးစားစွာနဲ့တိုက်တွန်းရင်ဒီညဒီမြနဲ့ပဲတော်ကြစို့